မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Excel file နဲ့ပြီးတော့မှ PDF file ကိုပြောင်းတဲ့အခါမှာကိုလိုတလောက်စာရွက်လေးကိုပဲရွေးချယ်ပြီးတော့မှပြောင်းတဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ Excel software လေးဖွင့်လိုက်မယ် Excel နဲ့ပြုလုပ်ထားတဲ့ကျွန်တော်တို့စာရင်း file လေးတွေဖွင့်လိုက်မယ်ပေါ့နော်အဲ့တော့အခုဒီမှာ Excel software လေးဖွင့်လာပြီဆိုရင်တော့ကိုရိုက်ထားတဲ့ဒီစာရင်း file လေးတွေတစ်ချက်ဖွင့်လိုက်ပါမယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဆိုရင်လက်ရှိ Excel ထဲမှာဒီရဲ့စာရင်း file တွေရေးထားတယ်အဲ့ဒီစာရင်းတွေအားလုံးကိုကျွန်တော်တို့က PDF file ပြောင်းချင်တာမဟုတ်ဘဲနဲ့ကိုလိုတဲ့နေရာလေးကိုပဲရွေးချယ်ပြီးတော့မှ PDF file လေးတွေကိုကျွန်တော်တို့ပြောင်းချင်တဲ့အခါမျိုးလေးတွေရှိပါတယ်ကိုယ့်ရဲ့စာရင်း file တစ်ခုလုံးအခြားသူတွေကိုဒါ PDF file နဲ့ပို့ပေးရမှာမဟုတ်ဘဲနဲ့သူတို့သိချင်တဲ့နေရာလေးသူတို့လိုချင်တဲ့နေရာလေးကိုပဲရွေးချယ်ပြီးတော့မှ PDF file နဲ့ပို့ခိုင်းနေဆိုရင်တော့အခုသင်ပြပေးမယ်နီလာလေးအတိုင်းလိုက်ပြီးတော့မှကျွန်တော်တို့ပြောင်းလို့ရမှာဖြစ်ပါတယ်အဲ့တော့ဒါလေးကိုပြဖို့ရအတွက်ကျွန်တော်ဒီမှာကတော့နမူနာအနေနဲ့ရေးထားခဲ့တဲ့စာရင်း file လေးရှိတယ်ပေါ့နော်အဲ့တော့ဒီရဲ့စာရင်း file လေးမှာဆိုရင်ကျွန်တော်တို့ကဒီမှာရှိတွေနဲ့ကျွန်တော်တို့ခေါ်ပြီးတော့မှရေးထားခဲ့တယ်ရှိလေးနှစ်ရှိရေးထားခဲ့တယ်ပေါ့အဲ့ဒီရှိတဲ့ကနေပြီးတော့မှကျွန်တော်တို့ PDF file အနေနဲ့ပြောင်းချင်တာကဒီကနေပြီးတော့မှဒီလောက်အနေထားလေးထိပဲ selection ပေးထားတဲ့အနေထားလောက်လေးထိပဲကျွန်တော်တို့ PDF file နဲ့ပြောင်းချင်တယ်အခြားကျွန်တော်တို့ရှိတွေမှာရေးထားခဲ့တဲ့စာတွေဒီရဲ့ရှိတစ်ခုထဲမှာရေးထားခဲ့တဲ့ဇယား file တစ်ခုလုံးကို PDF file မလုပ်ချင်ဘူးဆိုရင်လည်းကျွန်တော်တို့ပြုလုပ်လို့ရပါတယ်အဲ့တော့ဘယ်ကနေပြီးတော့မှကျွန်တော်တို့ PDF file အနေနဲ့ပြောင်းပေးရမှာလဲဆိုရင် file ကိုဝင်ပေးရမှာဖြစ်ပါတယ် file ကိုဝင်ပြီးသွားပြီဆိုရင်တော့ export ဆိုတဲ့ထဲကိုဝင်ပေးရမယ် file နဲ့လည်း export ဆိုတဲ့ထဲကိုမဝင်ခင်မှာကျွန်တော်တို့ကိုပြောင်းလဲခြင်းနဲ့စဲခွက်လေးတွေကိုအရင်ဆုံးဆက်လက်မှတ်ပေးထားဖို့တော့လိုတယ်เนาะဆက်လက်မပေးထားရင်တော့ကျွန်တော်တို့ရမှာမဟုတ်ပါဘူးအဲ့တော့ဒါကြောင့်ကျွန်တော်တို့ဒီမှာဆက်လက်လေးပေးထားလိုက်မယ် file နဲ့နေပြီးတော့ export ဆိုတဲ့ထဲကိုဝင်တယ်ပြီးရင်ကျွန်တော်တို့ဒီမှာ create PDF ဆိုတာလေးကိုရွေးမယ် create PDF ဆိုတာလေးကိုကျွန်တော်တို့နှိပ်လိုက်တာနဲ့တပြိုင်တည်းကျွန်တော်တို့ PDF file လေးနဲ့သူကသိမ်းပေးသွားလိမ့်မယ်ဒီနေရာလေးမှာကျွန်တော်တို့ကမသိမ်းခင်မှာဒီအောက်လေးမှာကျွန်တော်တို့ option ဆိုတဲ့ဘောက်လေးရှိတယ်အဲ့ဒီထဲကိုတစ်ချက်ဝင်လိုက်မယ်ဝင်လိုက်လို့ဆိုရင်သူကပြောင်းပေးရမယ့် format လေးတွေကကျွန်တော်တို့အတိကဒီနေရာလေးမှာပြောင်းပေးရဒီမှာကျွန်တော်တို့ page rate ဆိုတဲ့နေရာမှာ all ရယ် page ရယ်နှစ်ခုရှိတယ် all ဆိုတာကတော့ကျွန်တော်တို့အားလုံးထုတ်မှလားလို့ကျွန်တော်တို့မေးတာဖြစ်တယ်တကယ်လို့ကိုက PDF file အနေနဲ့ Excel ထဲမှာရေးထားတဲ့ save file တွေအားလုံးကို PDF file အနေနဲ့ပြောင်းချင်တယ်ဆိုရင်တော့ all ရွေးပြီးတော့ okay နဲ့လိုက်ရုံပဲတကယ်လို့ကျွန်တော်တို့ကအားလုံးကိုထုတ်ချင်တာမဟုတ်ဘူးစာမျက်နှာနံပါတ်1ကနေပြီးတော့9အထိပဲထုတ်ချင်တယ်ဆိုရင်ဒီမှာ page ဆိုတာလေးကိုရွေးပြီးတော့မှ1ကနေ9ဆိုရင်1ကနေပြီးတော့9အထိကျွန်တော်တို့သတ်မှတ်လိုက်ရုံပဲ1 5ဆိုပြီးတော့မှရေးလိုက်ရုံပဲပေါ့နော်တကယ်လို့ကိုက1ကနေ10အထိပဲထုတ်ချင်တယ်ဆိုရင်1ကနေပြီးတော့10အထိလို့ရေးပေးရမယ်ဒီအောက်လေးမှာကျွန်တော်တို့ public web ဆိုတဲ့နေရာလေးရှိတယ်အောက်ထဲမှာဆိုသူက selection ရှိတယ်entire watchbox ရှိတယ် edit sheet ဆိုတာရှိတယ် selection ဆိုတာကတော့ကျွန်တော်တို့ကို selection ပေးထားတဲ့အပိုင်းလေးကိုပဲရွေးချယ်ပြီးတော့မှ PDF အနေနဲ့ထုတ်မှလားလို့မေးတယ်entire watchbox ဆိုတာကတော့ကျွန်တော်တို့ဒီရဲ့ Excel file တစ်ခုလုံးထဲမှာရေးထားခဲ့တဲ့စာရင်းတွေအားလုံးကိုကျွန်တော်တို့ PDF file အနေနဲ့ထုတ်မှလားလို့ပြောတာဖြစ်ပါတယ်အဲ့တော့ entire watchbox ကိုဒါရွေးထားလိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာ Excel ထဲမှာရှိတွေခွဲပြီးတော့မှရေးထားခဲ့တဲ့စာရင်းတွေအားလုံးကိုပါသူကတခါတည်း PDF file အနေနဲ့ထုတ်ပြီးသွားမယ်ပြီးရင်တော့နောက်တစ်ခုဒီအောက်မှာ edit ရှိတယ် edit ရှိဆိုတာကတော့ကျွန်တော်တို့လက်ရှိရောက်နေတဲ့ရှိတစ်ခုတည်းကစာရင်းတွေအားလုံးကိုပဲ PDF file အနေနဲ့ထုတ်မှလားလို့မေးတာဖြစ်ပါတယ်အဲ့တော့တကယ်လို့ကျွန်တော်တို့ကဒီနေရာလေးမှာကိုယ်အသုံးပြုခြင်းသလိုမျိုးပုံစံအတိုင်းလေးကိုကျွန်တော်တို့ဒီနေရာမှာရွေးချယ်ပြီးတော့မှ okay နှိပ်ပေးရမယ်ကျွန်တော်ကတော့ဒီမှာကလက်ရှိ selection ပေးထားတဲ့အပိုင်းလေးကိုပဲ PDF file အနေနဲ့ထုတ်ချင်တာဖြစ်တဲ့အတွက် selection ဆိုတာလေးကိုရွေးလိုက်မယ်ပြီးရင်ကျွန်တော်တို့ okay နှိပ်လိုက်ပါမယ် okay နှိပ်လိုက်okay နှိပ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာ file name လေးကိုကြိုက်တဲ့ file name လေးပေးလိုက်လို့ရကျွန်တော်ကဒီမှာတော့ Excel to PDF ဆိုပြီးတော့မှကျွန်တော်တစ်ချက်ရေးလိုက်ပါမယ်ပြီးရင်ကိုကဘယ်နေရာမှာသွားပြီးတော့မှသိမ်းချင်တာလဲကိုယ့်ရဲ့ကွန်ပျူတာထဲမှာကိုသိမ်းချင်တဲ့ file လမ်းကြောင်းလေးကိုရွေးပေးရမယ်အဲ့တော့ဒီမှာတော့ကျွန်တော်ကအလွယ်တကူပြဖို့ရာအတွက် desktop ပေါ်မှာပဲတင်လိုက်မယ် desktop ကိုရွေးလိုက်ပါတယ်ပြီးရင် public ဆိုတာလေးကိုနှိပ်လိုက်တာနဲ့တပြိုင်တည်းသူ့လိုကျွန်တော်တို့ PDF file လေးကိုပြောင်းပေးသွားပြီးတော့မှ
ကျွန်တော်တို့ဒီမှာ Adobe Reader နဲ့ပြီးတော့တစ်စက် PDF file ပြောင်းပြီးသား file လေးပွင့်လာပါလိမ့်မယ်ကျွန်တော်တို့ဒီမှာ close နဲ့ပိတ်လိုက်တော့မယ်ဒါတွေအားလုံးလည်းပိတ်လိုက်လို့ရသွားပြီအဲ့တော့ကျွန်တော်တို့ PDF file အနေနဲ့ပြောင်းခဲ့တဲ့ file လေးကကိုသိမ်းထားတဲ့နေရာလေးမှာရောက်လာပါလိမ့်မယ်ကျွန်တော်ကဒီမှာ screen မှာတင်လိုက်တာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့ exec2 PDF ဆိုတဲ့ file လေးရောက်လာတယ်အဲ့တော့ဖွင့်ကြည့်လိုက်မယ်ဖွင့်ကြည့်လိုက်တာနဲ့တပြိုင်နက်ကျွန်တော်တို့ဒီမှာကိုပြောင်းလဲလိုက်တဲ့ကို selection ပေးထားတဲ့အပိုင်းလေးကိုပဲကျွန်တော်တို့ဒီမှာ PDF file အနေနဲ့ပြောင်းပေးသွားတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်ကျွန်တော်တို့ Excel file နေပြီးတော့ PDF file ပြောင်းတဲ့အခါမှာကိုလိုတလောက်လေးပဲရွေးချယ်ပြီးတော့မှ PDF file အနေနဲ့ပြောင်းလဲတလောက်ပြီးလို့တင်ပါတယ်ဒါလေးကိုနားလည်လောက်မယ်လို့တင်ပါတယ်เนาะအဲ့တော့ဒီသင်ခန်းစာလေးကအားလုံးအတွက်ရန်အကျိုးရှိမယ်လို့လည်းထင်တယ်ဒါလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်ကြည့်တဲ့အခါမှာကျွန်တော်တို့မရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ကိုပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ်ပြောင်းလဲတတ်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာဒါမှကျွန်တော်သင်ပေးတဲ့သင်ခန်းစာတွေကိုဘယ်သူတွေကတော့အမှန်တကယ်လိုက်ပြီးတော့လေ့လာနေပါတယ်လေ့ကျင့်ပေးနေပါတယ်ဆိုတာလေးတွေကိုကျွန်တော်ကိုယ်တိုင်လည်းသိရအောင်လို့ပါအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ